အားလုံးပဲမင်္ဂလာပါဗျာကျွန်တော်တို့ဆရာကိုယ်တိုင်ပဲဖြစ်ပါတယ်ဗျာဒီနေ့မှာတော့နိုင်ငံခြားကိုအမြန်ရောက်စေမယ့်ရေရာစီနေတစ်ခုမြောက်ပေးမှာဖြစ်ပါတယ်ရောက်လို့လက်ခီးတွေမြန်မြန်ရောက်ဖို့အတွက်အဲ့တော့ကျွန်တော်တို့ရေရာစီနေလုပ်လို့ရပါတယ်အဲ့တော့ရန်လဲလွယ်တယ်လို့ရန်လဲထိရောက်ပါတယ်ခင်ဗျာရေရာ၃ခုကျွန်တော်မြောက်ပေးမှာဖြစ်ပါတယ်ဗျာ၃ခုတလုံးတစ်ခါတည်းလုပ်လဲရတယ်တစ်ခုပြီးမှတစ်ခုလုပ်လဲရပါတယ်ဗျာအဲ့တော့ပထမအုံလုပ်အောင်မယ်ဒီရရလေးရတော့ကျွန်တော်တို့တွေကျွန်တော်ငပြောသည့်တပီးကိုဝယ်မယ်ငပြောသည့်တပီးကိုဝယ်ပြီးတော့ကျွန်တော်တွေအပေါ်မှာဖျောင်းတိုင်အဖြူ၃တိုင်ထုံးမယ်ဖျောင်းနဲ့အဖြူ၃တိုင်ထုံးမယ်အဲ့ဒါလေးကိုဖျားတော့ကတ်ပြရမှာဖြစ်ပါတယ်ငပြောသည့်ဘာငပြောသည့်နေနေရပါတယ်ငပြောသည့်ဖီးတပီးကိုလေမန်းနဲ့ဖြစ်ဖြစ်ကျွန်တော်ထည့်ပြီးတော့ဖျောက်ကတ်မယ်ငပြောသည့်အပေါ်မှာဖျောင်းနိုင်အဖြူ၃တိုင်ထုံးမယ်၃တိုင်ထုံးပြီးတာနဲ့ကျွန်တော်တို့တွေဖျောင်းနိုင်မင်းကြီးမိဆိုတာနဲ့ငပြောသည့်ကိုပြန်စွန့်မယ်ပြန်စွန့်ပြီးတော့ငပြောသည့်အဲ့ဒီထဲမှာငပြောသည်တလုံးကိုအခွန်ခွာပြီးတော့ဖျားကိုပြန်ကတ်မယ်။ကျန်တဲ့ငပြောသည်တွေကိုအိမ်သားတွေစားမယ်။အထူးသဖြင့်အဲ့လိုပြည်ပရောက်ချင်တဲ့မိတ်ဆွေတွေနိုင်ငံခြားမြန်သွားမယ်မိတ်ဆွေတွေရုံကနာနဲ့ကိစ္စတွေပြောအောင်ဆိုမယ်မိတ်ဆွေတွေစားမယ်။ကိုယ့်ကိုပြန်စားမယ်ပေါ့ဗျာ။အဲ့ဒါနံပါတ်၁နံပါတ်၂ကတော့ကျွန်တော်တို့တွေတင်မော်ဒီအစိမ်းတလုံးရှိမယ်။တင်မော်ဒီအစိမ်းတလုံးကိုထက်ချံအလဲနဲ့ထက်ချံခွဲလိုက်မယ်။ထက်ချံခွဲပြီးတော့အဲ့တင်မော်ဒီကိုကျွန်တော်တို့တွေကျွန်တော်ငငယ်တော့ဆော့သူတွေပဲလေပုံစံလေးလုပ်လိုက်မယ်။အဲ့တော့လေပုံစံမဖြစ်လဲရပါတယ်။အဲ့တော့အဲ့ဒါကိုထက်ချံခွဲလိုက်မယ်။ကျွန်တော်တွေအထဲဟာလေးလေးကိုနည်းနည်းလေးဖယ်လိုက်မယ်ပေါ့နော်။လေပုံစံလေးလုပ်မယ်။ပြီးရင်ကျွန်တော်တွေအလံလေးတစ်ခုလုပ်မယ်။အဲ့အလံမှာကိုနံမဲ့ကိုနစ်နံဥမာကြော်ကြီးတနင်းလာတာ25နဲ့ကိုရီးယားတို့အမြန်ရောက်ပါစေဂျပန်တို့အမြန်ရောက်ပါစေထိုင်လန်တို့အမြန်ရောက်ပါစေမလေးရှားတို့အမြန်ရောက်ပါစေစစကဘိုးတို့အမြန်ရောက်ပါစေစသဖြင့်ကျွန်တော်တို့တွေကိုသွားခြင်းနဲ့နိုင်ငံကိုရေးပါအဲ့ဒါရေးပြီးတော့ကျွန်တော်တို့ရေချောင်းနေမြိအိုင်နေချောင်းတဲ့တွေကိုအဲ့ဒီစာရွက်လေးနဲ့အဲ့လေသဘောမျိုးပေါ့နော်လေသဘောမျိုးလုတ်ပြီးတော့ကျွန်တော်တွေမျောမျောချလိုက်ပါချောင်းရှိချောင်းနဲ့မျောမြင့်ရှင်မြင့်တဲ့မျောဒါရှိအဓိကရေးတဲ့မျောရင်ပြီးတော့ပါပဲဒါနံပါတ်1အဲ့ဒါကိုဖယ်ချင်းမဆိုဖယ်နေရမဆိုအိုင်းအားတို့လှုပ်လို့ရပါတယ်ကျွန်တော်တွေအဲ့ဒါနံပါတ်1နံပါတ်3ကတော့လွဲပါတယ်အုံမခွက်နှစ်ခွက်လို့မယ်အုံမခွက်နှစ်ခွက်မှာအဲ့ဒီကျွန်တော်တွေအတွင်းထဲမှာပေါ့နော်အတွင်းထဲမှာကိုယ့်ရဲ့ passport license ပုံတပုံကိုကတ်မယ်အဲ့တော့အုံမခွက်နှစ်ခွက်ဆိုတော့နှစ်ပုံကတ်မယ်ပေါ့ဗျာအတွင်းထဲမှာကတ်မယ်နော်ကတ်မယ်ဆိုတော့ကတ်ပြီးတော့အဲ့ဒါလေးကိုအုံမခွက်နှစ်ခုကိုတီးမယ်ဗျာတီးပြီးတော့ကျွန်တော်ဥမာကြော်ကြီးပြကြော်ကြီးကိုရီးယားတို့အမြန်ရောက်ပါသေးဒါမှမဟုတ်ကြော်ကြီးဂျပန်တို့အမြန်ရောက်ပါသေးကြော်ကြီးစင်ကာပူတို့အမြန်ရောက်ပါသေးမောင်ဖြူမလေးရှားတို့ရောက်ပါသေးမန်နီနော်အင်္ဂလန်တို့အမြန်ရောက်ပါစေစသဖြင့်ကိုရောက်ချင်တဲ့နိုင်ငံခောက်ပြီးတီးမယ်များများခောက်မြန်မြန်ရောက်တယ်ဗျာအဲ့တော့အဲ့ဒါမှမဟုတ်ပါဘူးကိုကနေရာအပြောင်းရွှေ့တွေလောက်ချင်တယ်ဗျာဒီနေရာနဲ့ဟိုနေရာကိုသွားချင်တယ်ဥမာဆိုရန်ကုန်ကနေမန္တလေးကိုသွားချင်တယ်မန္တလေးနဲ့လာရှိုးကိုသွားချင်တယ်တခါလာရှိုးကနေမန္တလေးကိုသွားချင်တယ်ဆိုတော့ခောက်မယ်ဗျာဟောကျော်ကြီးတနင်္လာသားရန်ကုန်တို့အမြန်ရောက်ပါစေမလေးရှားတို့အမြန်ရောက်ပါစေမန္တလေးတို့အမြန်ရောက်ပါစေခောက်မယ်ဗျာများများခောက်ပြီးတော့တီးနှစ်ပတ်အတွင်းမှာမြန်မြန်ရောက်သွားစေတယ်အဲ့တော့များများတီးအဲ့ထက်မကလည်းဆော့ဆော့ရောက်စေတယ်ကိုယ့်ရဲ့မြို့တွင်းဆိုရင်တစ်ပတ်အတွင်းမှာကိုမြန်မြန်ရောက်တယ်အဲ့တော့ပြည်ပနိုင်ငံခြားတွေဆိုလို့ရှိရင်တော့နှစ်ပတ်အတွင်းမှာရောက်ဆက်ရောက်ကြောင်းတွေအထောက်ပံ့ကောင်းတွေများစွာဖြစ်လာစေပါလေဗျာဒီ၃ခုကလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့တွေသိကြတယ်အရင်ကကြံ့ကြံ့နေတာလေမြန်မြန်ဆန်ဆန်လေးဖြစ်သွားမယ်စသဖြင့်ဆိုကိုကတော့မှာ3လလောက်ကြာမယ်ဆိုရင်ဒီစင်လေးလုတ်ပြတာနဲ့9လလောက်ပဲကြာတော့မယ်ကိုကစောင့်နေတာတက်လာပဲလိုတော့တာဒါဆိုဒီစင်လေးလုတ်ပြတာနဲ့ရက်20လောက်ပဲလိုတော့မယ်စသဖြင့်ပေါ့နော်ကျွန်တော်တို့ေမြန်ရောက်เสียရောက်ချောင်းနေအစဉ်ပြေစရာပြေချောင်းနေကုညီထောက်မှန်ကောင်းနေများစွာပြီးစေတဲ့ရတာစင်လေးပဲဖြစ်ပါတယ်ဗျဒါဆိုမင်းစအောင်လို့မယ်လုတ်တက်ပြီလို့ထင်ပါတယ်စင်မပြရလေးနားမလည်တဲ့တိုင်းခက်ခဲရှိနေခုံးမှာရေးခဲ့မိခဲ့လို့တောင်းခဲ့လို့ရပါတယ်ဗျကျွန်တော်ချင်းချင်းမပြန်လည်းမျှောက်ပေးပါတယ်ကြည့်ရှုနားဆင်ပေးတဲ့မင်းစအောင်လုံးထူပဲကျေးဇူးတင်ပါတယ်ဗျစင်မြင်တဲ့ကျွန်တော်ဗီဒီယိုလေးကို LINE ဆက်ကွယ်လေးနေပေးခဲ့ဖို့တောင်းဆိုချင်ပါတယ်ဗျမင်းစအောင်လုံးမယ်စိတ်ချမ်းသာကိုကျမ်းမှရှိကြပါစေလိုရာခိအမြန်ရောက်ကြပါစေဗျ